ပရိသတ်များအလုံးမင်္ဂလာပါလို့မိုးစက်ချန်နယ်ကနေနှုတ်ခွန်းဆက်သလိုက်ရပါတယ်။ပထမအပိုင်းမှာအနော်ယထာမင်းလက်ထက်ပကံကနေတီဟိုကျုံကိုစစ်ကူပို့ပေးတဲ့အကြောင်းတင်ပြပြီးတဲ့နောက်အခုတစ်ခေါက်မှာတော့ဒုတိယပိုင်းအနေနဲ့ဘရင်တော်မင်းတရားကြီးလက်ထက်တီဟိုကျုံကိုစစ်ကူပို့ပေးမှုတဲ့အကြောင်းကိုတင်ပြပေးမှာဖြစ်ပါတယ်။အချိန်က AD 1586ခုနှစ်မှာဖြစ်ပါတယ်။တီဟိုကျုံမှာဓမ္မပါလာမင်းနဲ့ဘာသာစားဘရင်နှစ်ပါးဆိုပြီးဘရင်သုံးပါးခွဲပြီးအုပ်ချုပ်နေရတဲ့အချိန်ပဲဖြစ်ပါတယ်။ AD 1586ဇွန်လ3ရက်နေ့မှာဘရင်တော်မင်းရဲ့ကုသိုလ်တော်ဖြစ်တဲ့မဟာဝိဇယစေတီတော်ရဲ့ဌာပနာတိုက်တော်ကိုစတင်တည်ဆောက်နေပါတယ်။အဲဒီလမှာပဲတီဟိုကျုံဘရင်ဓမ္မပါလာကလက်ဆောင်နဲ့တကွာဘရင်တော်မင်းပူဇော်ရန်ဆွဲတော်မြတ်ပွားကိုရွှေစေတီနဲ့ပင့်ဆောင်စေပြီးသင်္ဘောနှစီနဲ့ဆက်တာလာပါတယ်။ဒီသတင်းကိုဘရင်တော်ကြတော့အလွန်ဝမ်းမြောက်ပြီးဆွေတော်မြတ်ဆံပေရန်ယန္တနာကိုပါနဲ့စီရင်နဲ့ကျုပ်ကိုပြုလုပ်စေပါတယ်။ဆွေတော်ကိုလည်းဘရင်တော်မင်းတရားစီကိုတိုင်ပသိမ်စိတ်ကန်းကနေဟန်သာဝရီနေပြီးတော့အထိပင့်ဆောင်ခဲ့ပြီးတီဟိုဘရင်ဓမ္မပါလာဆက်တာလိုက်တဲ့ရာဇသံကိုလည်းဖတ်ကြားစေပါတယ်။ရာဇသံမှာဘရင်တော်မင်းရဲ့ဖုံးတော်ကြီးပုံကိုချီးမြှောက်ပြီးတီဟိုကျုံးမှာဘာသာခြားဘရင်နှစ်ပါးနဲ့ဓမ္မပါလာမင်းမင်းသုံးပါးကအုပ်ချုပ်နေရတဲ့အကြောင်းထိုဘာသာခြားဘရင်များမှာမြတ်စွာဘုရားရဲ့သာသနာတော်ကိုမချီးမြှောက်ပဲနှိတ်ကွနေကြကြောင်းဘရင်တော်မင်းဤအာဏာတော်ဖြင့်ဆုံးမပါမှယဉ်ကျေးပါလိမ့်မယ်လို့စစ်ကူပေးပါရန်အကူအညီတောင်းခဲ့ပါတယ်အမတ်ကရာဇသံကိုဖတ်ကြားနေပေမဲ့ဘရင်တော်မင်းကတော့ဆွေတော်မြတ်ကိုပဲအာယုံရောက်နေတာကြောင့်အမတ်ဖတ်ကြားတဲ့ရာဇသံကိုမကြားရပါဘူးထိုအခါတိရိဇေယနောယထအမတ်ကသာသနာတော်အတွက်စစ်ကူလှုပ်တင်ကြောင်းရှေးယခင်ကအနောယထမင်းကြီးလည်းသာသနာအတွက်တထုံအထိစစ်ချီခဲ့ဘူးကြောင်းစသည်ဖြင့်လျှောက်တော်မှဘရင်တော်မင်းကငါကိုရောဟန်တာဝရီပြည်မှာဗိသိက်ခံတဲ့နေကစပြီးမြတ်စွာဘုရားရှင်ရဲ့သာသနာကိုအသက်နဲ့လဲပြီးပူဇော်ချီးမြှောက်မယ်ဟုအဋိဌံထားသည်ထို့ကြောင့်ယခုတီဟိုမင်းဤတောင်းဆိုချက်ကိုညှင်းစရာမရှိလို့မိန့်ပါတယ်ဟန္တာဝရီနေပြည်တော်ကိုရောက်တော့အလွန်ကြီးကျယ်တဲ့ပြတ်သက်တော်ကိုစောင့်စေပြီးဆွေတော်မြတ်ကို900တိုင်ပူဇော်ပွဲကျင်းပပါရယ်ပူဇော်ပွဲပြီးမှလွှတ်တော်ထဲမှာတီဟိုမင်းအရေးကိုဆွေးနွေးကြပါရယ်တိရိဇေယကြောထင်းအမတ်ကတီဟိုကျွန်းကိုလက်ရွေးစင်စစ်တီ9000ကိုရွေးကအရင်ပို့စေပြီးကျွန်းအကြောင်းကိုသိရပြီးမှအလုံးအင်းနဲ့ချီလင်းတင့်တော်ပါမည်လို့လျှောက်ထားပါရယ်ဘရင်တော်မင်းကလည်းထိုအရေးကိုသဘောကျတာကြောင့်လက်ရွေးစင်စစ်တီ9000ကိုတင်မော30နဲ့အရင်ဆေးလွှတ်လိုက်ပါတယ်စစ်သား9000တို့တီဟိုကျွန်းကိုရောက်တော့ရက်ဆက်ကြမ်းကြုတ်ခတ်ထန်တဲ့မျက်နှာအမူအရာနဲ့နေကြပါတယ်မပြုံးမရဲကြပါဘူးတယောက်နဲ့တယောက်ဓားနဲ့ခုတ်ပြီးဆေးရည်လေးကျင့်ပြကြပါတယ်အသားငါးတွေကိုလည်းအစိမ်းစားပြကြတော့တီဟိုကျွန်းသားတွေကဤသူများသည်ဘလူးများသာဖြစ်သည်လို့ကြောင်းလန့်တကြပြောဆိုကြပါတော့တယ်။အဲ့ဒီတရင်ကိုဘာသာခြားဘရင်နှစ်ပါးကကြားလို့အကြောင်းကိုစုံစမ်းကြတော့ဘရင်တော်မင်းဆေးလွှတ်လိုက်တဲ့စစ်တီတွေလို့သိလိုက်ကြပါတယ်။ဓမ္မပါလာမင်းစီဘယ်အကြောင်းကြောင့်တောင်ကူစစ်သားများရောက်နေရသလဲဆိုပြီးတရင်မေးကြတော့ဓမ္မပါလာမင်းကဘရင်တော်မင်းဟာမြတ်စွာဘုရားသာသနာတော်ကိုသက်ဝင်ယုံကြည်သူဖြစ်ပါတယ်။တီဟိုကျောမှာသာသနာတော်ညင်နွမ်းနေသည်ကိုစီပင်ထုံးပရန်အတွက်ကုညီရန်ဆဲလွှတ်လိုက်တဲ့စစ်သည်များဖြစ်ကြပါတယ်လို့စကားပြန်လိုက်ပါတယ်။တီဟိုဘရင်တွေလည်းဘရင်တော်ဤရှေးပြေးစစ်သည်အနှဲငယ်သည်ပင်ဒီလောက်ရက်ဆက်ကြမ်းကြုတ်နေပုံပေါက်လျင်ဘရင်တော်မင်းတက်အလုံးအင်းနဲ့လာလျင်ငါတို့ခံနိုင်မှာမဟုတ်လို့တိုင်ပင်လိုက်ကြပြီ။ဘာသာခြားအယူကိုစွန့်ပယ်ကမြတ်ဗုဒ္ဓသာသနာတော်အတွက်ဆောင်ရွက်ပါမယ်လို့ဓမ္မပါလာမင်းထံဂရီပေးလိုက်ကြပါတော့တယ်။ဒီလိုနဲ့တီဟိုကျွန်းမှာသွေးချောင်းစီးစစ်ပွဲတွေမဖြစ်တော့ပဲဓမ္မပါလာမင်းဖြစ်စေခြင်းတဲ့အတိုင်းဗုဒ္ဓသာသနာပြန်လည်ထွန်းလင်းလာပါတော့တယ်။တီဟိုမင်းဓမ္မပါလာလေစစ်တီ9000တို့ကိုရွှေငွေလက်ဆောင်များစွာပေးပြီးအပြန်မှာဘရင်တော်မင်းအတွက်ရွှေငွေကြောက်တံများလက်ဆောင်ဖြင့်ဆက်သလိုက်ပါတယ်။ဟန်တော်ရီနေပြည်တော်ကိုပြန်ရောက်ကြတော့တီဟိုမှာဖြစ်ခဲ့တဲ့အကြောင်းအရာတွေကိုဘရင်တော်မင်းပြန်လည်ကြားသိရပြီးအလွန်သဘောကျတော်မူရာကြောင့်တီဟိုပြန်စစ်တီတွေကိုစုလက်များစွာချီးမြှင့်စေခဲ့ပါတယ်။ခေါင်းဆောင်စစ်သူကြီးရာဇာပညာကိုတော့
စေရယောဒာဖွင့်တဲ့အတူအဆောင်ရောင်မျိုးသားရာတို့ကိုပေးအပ်နှင်တော်မူခဲ့ပါတယ်။ဒီလိုနဲ့စစ်ပွဲတော်မဖြစ်လိုက်ရပဲဘုရင်တော်မင်းတရားကြီးရဲ့ဩဇာအာဏာကြောင့်ယနေ့ခေတ်တိုင်းတီဟိုကျွန်းမှာမြတ်ဗုဒ္ဓသာသနာဟာနေလိုလားလို့ထွန်းလင်းတောက်ပနေသေးတဲ့အကြောင်းကိုပြောကြရင်ဗီဒီယိုလေးကိုဒီမှာပဲရပ်နားလိုက်ရပါရဲ့ရှင်။